လေကျဲတဲ့ဒီရိုက်တာကိုပထမချီတွင်အလဲထိုးပေးမယ်ဆိုတဲ့မာလီကင်းနဲ့အောင်လာနဲ့ဒုတိယကြိမ်တွေ့ဆုံခဲ့တဲ့ပွဲကသူ့အတွက်ကံကြမ္မာအလဲပြောင်းပွဲပါလို့ဆိုခဲ့တဲ့ဒီရိုက်တာအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Studio Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဝမ်းနော့ဒရိုင်းဗီဒီယို5ပြိုင်ပွဲကြီးကမကြခင်စတင်တော့မှာပဲဖြစ်ပါတယ်အဲ့ဒီထဲကအကောင်းဆုံးပွဲစဉ်ဖြစ်မဲ့မာလီကင်းနဲ့ဒီရိုက်တာတို့ရဲ့ main event ပွဲစဉ်ကပြင်းထန်လို့လာခဲ့ပါပြီပွဲချိန်နေ့လေတယောက်နဲ့တယောက်ရဲ့စင်ကောတန်တွေစကားစစ်ထိုးတာတွေစတင်လာခဲ့ကြပါပြီမာလီကင်းကတော့ဒီရိုက်တာကဖိုက်တာကောင်းတယောက်ပါသူနဲ့ထိုးသက်ခွင့်ရလို့ကြည်နဲ့ပျော်ရွှင်ရပါတယ်ဒီလိုပွဲကောင်းတွေထိုးချင်နေခဲ့တာပါကျွန်တော်ရဲ့အရေးချင်းတွေကိုထုတ်ပြဖို့အဆင်သင့်ဖြစ်နေပါပြီဒီပွဲက2022ခုနှစ်ရဲ့အကောင်းဆုံးပွဲစဉ်တစ်ပွဲဖြစ်လာမှာပါစားတော့ပိုင်းနဲ့ပတ်သက်ပြီးလဲတီချာပြင်ဆင်နေတယ်လို့စားတော့ပညာရှင်တွေနဲ့စနစ်တကျဝိတ်ချနေပါတယ်ဒါအပြင်ကျွန်တော်မိမကလည်းအကောင်းဆုံးကူညီပေးနေပါတယ်ဆိုပြီးပြောကြားထားခဲ့ပါတယ်ဒီရိုက်တာကတော့မာလီကင်းကိုအထင်သေးတဲ့စကားနဲ့စတင်ခဲ့ပါတယ်သူကအရက်ပူးတဲ့ဖိုက်တာတယောက်ပါဒါပေမဲ့တန်မာပြီးခွန်အားကကျွန်တော်ထက်ပိုတာပါတယ်ကိုလေးချိန်ကလည်းကျွန်တော်ထက်ပိုကြီးနိုင်ပါတယ်သူကနဘန်ကစားနိုင်မှာမဟုတ်ပါဘူး ground မိုင်းနဲ့ပတ်သက်ပြီးလေဘာမှလုံးပြနိုင်မယ်မထင်ပါဘူးကျွန်တော်ကိုသူပဲလို့မှရက်တန့်ဖို့မဖြစ်နိုင်ပါဘူးဒါပေမဲ့လေသူကအန်ရရှိတဲ့ fighter တယောက်ဖြစ်လို့ကျွန်တော်ဘက်ကအဖက်ဘက်ကပြင်ဆင်ထားဖို့လိုအပ်ပါတယ်တန်တကာဝင်တဲ့အတွင်းမှာလေစွန့်ဆောင်ရေးကောင်းတွေပြသနိုင်ဖို့လိုအပ်ပါတယ်ဆိုပြီးပြောကြားသွားခဲ့ပါတယ်ဒီရိုက်တာရဲ့သွေးထိုးစကားတွေရမာလီကင်းကိုနဘန်မဆော့ဆော့အောင်ဆွဲခေါ်နေခဲ့တာဖြစ်ပါတယ်မိတဲ့နဲ့ပွဲတုန်းကလေမာလီကင်းရဲ့လှည့်ခွက်ထဲရောက်ပြီး ground mine ကစားဖို့ရွေးချယ်ခဲ့တာကအဆုံးသက်မလာခဲ့ပါဘူးဒီရိုက်တာကတော့ပွဲစတာနဲ့နှစ်မိနစ်အတွင်းမှာအကောင်းဆုံးစွမ်းဆောင်ကအင်တိုက်အားတိုက်နဲ့အသာစီရယူသွားမယ်လို့ဆိုခဲ့ပါတယ် ground mine ကစားသမားတွေကတိတ်တောင်းယူပြီးအမြန်ဆုံးချုပ်ကွက်နဲ့ပွဲသိမ်းပြဖို့လိုအပ်ပါတယ်အချိန်ကြာလာလေးလေးခွန်အားကြပြီးချုပ်ကွက်ရဖို့အားကုန်သွားနိုင်ပါတယ်မာလီကင်းကလည်းပွဲကိုအစောဆုံးဖျက်ထားတဲ့ fighter တယောက်ဖြစ်လို့၅ကြီလုံးစော့နိုင်မှမလားဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်။ထေချာတာကတော့ပွဲကအစောဆုံးပြတ်သွားဖို့ရှိနေပါတယ်။မာလီကင်းကဒီရိုက်တာရဲ့ပြောစကားတွေနဲ့ပတ်သက်ပြီးသူကျွန်တော်ကိုလွယ်လွယ်နဲ့တိတ်တောင်းယူဖို့ကြိုးစားနိုင်နေထင်ရင်မှားသွားမှာပါ။ကျွန်တော်ကပဲဒုတိယအချီမတိုင်ခင်မှာအလဲထိုးသွားမှာပါ။ပွဲစားပြီးဆိုတာနဲ့ကျွန်တော်ရဲ့နီးစနစ်အတိုင်းဖိအားပေးပြီးထိုးတက်သွားမှာပါ။သူကတော့တိတ်တောင်းယူဖို့ပဲတေချာပေါက်စူးစမ်းလာမှာပါသူရဲ့ချုပ်တာမခံရအောင်တေချာပြေဆင်ရမှာဖြစ်ပြီးကျွန်တော်ကတော့ခေါင်းနဲ့ခန္ဓာကိုယ်ကိုထိုးပြီးသူ့ကိုအထိနာအောင်ဖိအားပေးသွားမှာပါဆိုပြီးသူ့ရဲ့ viewer နဲ့နီးစနစ်ကိုတခါတည်းချပြလာခဲ့ပါတယ်မာလီကင်းကတော့အစီအစဉ်တွေကခွန်အားပြည့်နဲ့အစီအစဉ်ဖြစ်နေပါပြီလို့ပြောကြားထားသလိုအရင်ကိုတက်ကြွနေခဲ့ပါတယ်ရိုင်းနီယာဒီရိုက်တာကBJJ ကစားသမား PP ground mine အသက်နဲ့ fighter တယောက်ဖြစ်ပါတယ်နိုင်ပွဲဆက်နေတဲ့ fighter တယောက်ဖြစ်တဲ့အတွက်ဘယ်လို fighter မျိုးကိုမှမကြောက်တာကမထူးဆန်းလှပါဘူးမာလီကင်းကလည်းရှုံးပွဲကြုံတွေ့ထားခြင်းမရှိသလိုအရန်လဲတမ်းမလို့ဒီရိုက်တာအတွက်ထင်သလောက်လွယ်ကူမှာမဟုတ်ပါဘူး One Championship မှာအောင်နာအန်ဆန်းရဲ့ပြည်သက်လောက်အခြား fighter တွေအားပေးမှုမရကြပါဘူးအောင်နာပွဲစပြီးဆိုတာနဲ့ပြည်သက်အားလုံးကဝန်းရံကြတာဖြစ်ပြီးပွဲပြီးသွားသည့်အထိအဘေမှုတွေကရက်တက်မသွားခဲ့ပါဘူးဒါကိုသိနေတဲ့ဒီရိုက်တာကအောင်လာအန်ဆက်နဲ့ပတ်သက်ပြီးပွဲရှာလာခဲ့ပါတယ်သူ့ကိုပြိပက်တွေအာယုံဆိုင်မှုအတော်လေးခံကျင်နေပုံရပြီးပုံရိပ်မြင်မဖို့ကြိုးစားနေပါတယ်ဝမ်ချန်ပီယံရှစ်မှာအောင်လာစီကချန်ပီယံဆုတွေရရှိခဲ့ပြီးတူဒီဗီဇင်းချန်ပီယံဖြစ်ခဲ့ပေမဲ့တူဒီဗီဇင်းချန်ပီယံဟောင်းအောင်လာလောက်တော့အလေးပေးမှုမခံခဲ့ရပါဘူးဒါကလည်းတမတ်တမတ်ရှိပြီးလေးသိမ့်မတိုက်ဖဲပြိုင်မက်ကိုလေးစားတဲ့အောင်လာနဲ့ပြိုင်မဲ့တွေကိုအထင်သေးစွာမကြခဏလေးတိုက်ကျန်းတဲ့ဒီရိုက်တာတို့ကြားကအဓိကကွာဟချက်လေးဖြစ်ပါတယ်ပွဲရှာတဲ့အကြောင်းလေးကိုဆက်လက်တင်ပြပေးရမယ်ဆိုရင်ဒီရိုက်တာကအောင်လာအန်ဆက်နဲ့ထိုးသက်ခဲ့တဲ့ဒုတိယပွဲစဉ်မှာသူ့ဘက်ကအစင်သိမဖြစ်ခဲ့လို့ချုပ်ကွက်နဲ့ပွဲမသိမ်းနိုင်ခဲ့တာလို့ဆိုလာခဲ့ပါတယ်အစပိုင်းမှာအဖာဆော့နဲ့ပွဲထိုးဖို့ဝမ်ချန်ပီယံရှစ်ဘက်ကစီစဉ်ပေးလာတဲ့အတွက်သူကိုယ်တိုင်လည်းအဖာဆော့နဲ့ပတ်သက်ပြီးတေချာလေးလာပြင်ဆင်ခဲ့ပေမဲ့ပွဲထိုးဖို့နီးကမှာအဖာဆော့ကဒဏ်ရာပြဒနာကြောင့်နှုတ်ထွက်သွားခဲ့လို့မိသားစုကိုချိန်ပေးပြီးအပန်းဖြေခီးထွက်ခဲ့တယ်လို့ဒီရိုက်တာကပြောကြားခဲ့ပါတယ်။အချိန်နဲ့မှာပဲအောင်လာကိုစိန်ခေါ်တဲ့ဖိုက်တာကလည်းနှုတ်ထွက်သွားခဲ့လို့
ကဲကြမအလဲပြောင်းဖြစ်လာခဲ့ပြီးသူစီကိုအခွင့်အရေးတစ်ခုကစိုက်စိုက်မြဲမြဲရောက်လာခဲ့တဲ့ချိန်မှာမငင်းဆန်နိုင်ပဲအမိယဖမ်းဆုပ်ဖို့ကြိုးစားခဲ့တဲ့အကြောင်းကိုလည်းဝမ်းသာအားရပြောကြားလာခဲ့ပါတယ်။ဒါပေမဲ့လည်းပွဲထုတ်ဖို့6ရက်လိုမှတရှိခဲ့ရတာဖြစ်လို့လေးချင်းငိမ့်နေခဲ့သလိုစိတ်သက်ခံယူချက်တွေနီးစနစ်လေးလာမှုတွေကအစင်းနဲ့မဖြစ်ခဲ့လို့ချုပ်ကွက်နဲ့ပွဲမသိမ့်နိုင်ခဲ့တာဖြစ်တယ်လို့ကုန်းစားပြီးပြောကြားခဲ့ပါတယ်။ဘယ်လိုပဲဖြစ်ပါစေသူ့အနေနဲ့အောင်လောက်ကိုအကောင်းဆုံးဖိအားပေးကစားသွားနိုင်ခဲ့ပြီးသူ့ရဲ့6ရက်တာလေးကျင့်ထားတဲ့ကာဒီယိုလေးကျင့်ခန်းတွေကအတော်လေးအားကောင်းလို့ကျင်းနဲ့အားရမိတယ်လို့အောင်လောက်နဲ့ပွဲမှာမလုံနိုင်ခဲ့တဲ့နီးစနစ်ကို Amazon နဲ့ပွဲမှာအသေးချာဆုံးအသုံးချသွားနိုင်ခဲ့တယ်လို့ပြောကြားထားခဲ့ပါတယ်။အချိန်ထဲမှာအောင်လာနဲ့ Amazon ကိုတပြိုင်တည်းလေးတိုက်သွားခဲ့တာဖြစ်ပါတယ်။သူ့ရဲ့ပြောစကားတွေရတော့ဒုတိယအကြိမ်အောင်လာနဲ့တွေ့ဆုံမှုမှာအားနေချက်ရှိပြီးအောင်လာကသူ့ကိုအခက်တွေ့စေတာဝန်ခံလိုက်တဲ့သဘောပါပဲ။ဒုတိယအကြိမ်ထိုးတက်ပြီးတဲ့အချိန်မှာဒီရိုက်တာကအောင်လာရဲ့ ground mind skill တွေကပထမပွဲနဲ့စာရင်အတော်လေးတိုးတက်လာခဲ့တယ်လို့ချီးကျူးစကားပြောကြားခဲ့မှုပါတယ်။အဲ့ဒီအချိန်တုန်းကဒီစကားတွေမပြောဘဲခုချိန်မှနောက်ကျောင်းလန်ပြီးအရသာခံနေတာကစိတ်ပြတ်ဖို့တော့ကောင်းပါတယ်။သူ့လိုပြောခြင်းဆိုပွဲနီးကမှဖိုက်တာပြောင်းလဲသွားတဲ့အောင်လာအတွက်ပြင်ဆင်ချိန်လုံလုံလောက်လောက်ရရှိဖို့မလွယ်ကူခဲ့ပါဘူး။ဘယ်လိုဖိုက်တာမျိုးနဲ့မဆိုပွဲထုတ်ဖို့ဝင်မလေးပေမဲ့ပြိုင်ဘက်ရဲ့အားသာချက်အားနည်းချက်တွေအတွက်အချိန်ယူပြီးပြင်ဆင်ဖို့တေချာပေါက်လိုအပ်ပါတယ်။အောင်လာဘက်ကလည်းဒုတိယအကြိမ်တွေ့ဆုံမှုမှာတိုးတက်လာတဲ့တိတ်တောင်းဒက်ဖန်ကနေအိုဂါမီနဲ့တွေ့ဆုံချိန်မှာပြည့်ပြည့်စုံလို့နှီးပါဖြစ်သွားတဲ့ ground mind တွေဘယ်လိုဖိုက်တာမျိုးကိုမှစိုးရိမ်စရာမလိုတော့ပါဘူးဒီရိုက်တာကလည်း ground mind မှာဆရာတဆူဆိုတာလက်ခံပါတယ် BJJ ဆရာကြီးဖြစ်တာနဲ့အညီပြိုင်ဘက်တွေကိုတိတ်တောင်းရယူပြီးချုပ်ကနဲ့ပွဲသိမ်းနိုင်စွမ်းကအတော်လေးမြင့်မားတဲ့ level တစ်ခုမှရောက်ရှိနေပါတယ်မလီကင်းကတော့ရှေ့မှာဖိုက်တာတွေကိုမြင်ရတာနဲ့မျက်စိရှေ့ကရက်နေရကနေမောက်တော့အောင်ပညာပေးခြင်းနဲ့ Strategy ပိုင်းအာသန်နဲ့ Fighter တယောက်ဖြစ်ပါတယ်။ပွဲစဉ်အနေထားကအမားလုံမိတာနဲ့ချက်ချင်းပွဲသိမ်းသွားမှာပါ။ဘယ်သူမှအမားသေးသေးလေးတောင်လှုပ်လို့မရပါဘူး။ဒီရိုက်တာခေါ်ဆောင်ရာတိတ်တောင်းတဲ့ကိုမာလီကင်တယောက်ယူယူမိုင်းမိုင်းနဲ့ဇွတ်တိုးခဲ့ရင်တော့ပွဲသိမ်းမလာနိုင်ပါဘူး။ဒါပေမဲ့လည်းဘာလာလာထိုးမဲဆိုတဲ့ခံယူချက်နဲ့ဒီရိုက်တာကက်မရအောင်ဒေဂျာပေါက်လုံနိုင်ရင်တော့မာလီကင်အတွက်အနိုင်ရရှိနိုင်ခြင်းရှိပါတယ်။ဖီဂလီယာနဲ့အစီပူဝါတို့လိုဝိအနေထားကသွားစင်နေပေမဲ့သူတို့နှုတ်ကကိပောင်စေကစားသမားတွေဖြစ်လို့ခန္ဓာရင်အားနေတဲ့သူကပဲအရှုံးပေးခဲ့ရတာပါမော်လီကင်နဲ့ဒီရိုက်တာတို့ရဲ့ပုံစံကတော့မတူပါဘူးဘယ်လောက်ပဲပါဝါကောင်းတဲ့ဖိုက်တာဖြစ်ပါစေလေဘင်းကိုချုပ်ခံရရင်တော့တေချာပေါက်ရှုံးပေးရမှာပါဒါကြောင့်လဲဒီရိုက်တာကမော်လီကင်လောက်ဝေးရောက်ဖို့စိတ်ဝင်စားပဲသူ့ရဲ့ body ဖွဲ့စည်းပုံကိုဒီအတိုင်းလေးထိန်ပြီးရှင်မျောမျောလက်တန်းတွေနဲ့နောက်ကချုပ်ဖို့ပဲစူးစမ်းလာမှာပါရှင်ထိုးရင်တော့ဒီရိုက်တာလွင့်သွားမှာဖြစ်ပြီးဘော်ဒီရှော့မိသွားရင်လည်းဘိုင်းကနေလဲကျသွားမှာပါအဲ့ဒီအချိန်မှာမာလီကင်းကခေါင်းရံပေါင်ကျွေးပြီးပွဲသိမ်းနိုင်ခဲ့ရင်တော့အတော်လေးလှပတဲ့နိုင်ပွဲဖြစ်လာမှာပါအဲ့လိုမှမဟုတ်ရင်တော့ဒီရိုက်တာကိုအနိုင်ရရှိမဲ့ဖိုက်တာကထွက်ပေါ်လာဖို့အချိန်တစ်ခုထိစောင့်ဆိုင်းသွားရဖို့ရှိနေပါတယ်ဒီရိုက်တာကတော့မာလီကင်းကိုပထမအချိန်မှာပဲချုပ်ပြဖို့ပြင်ဆင်ထားပြီးပြောတဲ့အတိုင်းလေးတကယ်လှုပ်သွားနိုင်ပါတယ်ဒီလိုတရေတီပြောထားတဲ့စကားတွေရမာလီကင်းအားနေချက်ကိုတေချာပေါက်ရှာပြီးနေလောက်ပါပဲအမားသေးသေးလေးတွေကိုအမိရအတုံးချတတ်တဲ့ဒီရိုက်တာကိုရှော့တွက်မိရင်တော့မာလီကင်းအတော်လေးခံစားသွားရမှာပါမာလီကင်းကတော့ဒီရိုက်တာကိုဒုတိယအချိန်မတိုင်ခင်မှာပဲအလဲထိုးပြမယ်လို့ဆိုထားခဲ့တာကြောင့် MMA ပွဲကောင်းတွေကိုကြိုက်နှစ်တတ်တဲ့ပြိသက်တွေနေနဲ့ပွဲအဆစက္ကန့်တိုင်းကစိတ်လို့ရှားဖို့ကောင်းနေမှာပါဒီပွဲကမြတ်တော်မခတန်ကြည်တဲ့နဲ့2022ခုနှစ်ရဲ့အကောင်းဆုံးပွဲစဉ်တစ်ပွဲဖြစ်လာမှာပါရှုံးမွေးမရှိဖိုက်တာနှုတ်ဖြစ်လို့သူတို့ရဲ့ဂုံတိတ်ခါအတွက်လည်းအကောင်းဆုံးရှင်ပြိုင်သွားကြမှာပါပြိုင်ပွဲနီးကပ်လာတာနဲ့မျှစကားစစ်ထိုးပြီးစိတ်သက်စစ်စင်ရေးလုံနေတာတွေကိုလည်းတွေ့ရပါတယ်ဒီရိုက်တာကမာလီကင်းကိုအသားလုံးဆိုပြီးနာမည်ပြောင်တက်ကမီနီလာမျိုးမှာငါချုပ်တာခံရဖို့အသင့်ဖြစ်နေပြီလားအသားလုံးရေးဆိုပြီးလောင်ပြောင်သွားခဲ့ပါတယ်မာလီကင်းကတော့ငါထုတ်လိုက်လို့မင်းအိပ်ပျော်သွားရင်ငါကမင်းတို့လောက်အောင်တေချာပေါက်ကူညီပေးပါမယ်ဆိုပြီးတုံ့ပြန်သွားခဲ့ပါတယ်။ဆိုပါပွဲစဉ်ပေါ်ဖိုက်တာအများစုရဲ့ခံမှန်းမှုတွေလည်းမကြခင်ရောက်ရှိလာမှာဖြစ်လို့ဘဲဖိုက်တာတို့ရဲ့ခံမှန်းချက်တွေကမှန်ကန်သွားမလဲဆိုတာစောင့်ကြည့်ရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Night Story Entertainment ရဲ့ Pin Night တင်ဆက်သူရဲကိုပါ။